တောင်းရင်ကြီးမျိုးနဲ့အလာကမျိုးမှကြောင်းမှာတရားသူကြီးမြောင်အမျိုးသားအောင်ပွဲနှင့်အထင်မဲအကျိုးအသိပညာပေးဟောပြောပွဲနှင့်နေရင်ကဆဆံပြပွဲကျင်းပဖြစ်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပြသွားမှာပါ ကျောင်းသားကျောင်းသူများအနေနဲ့အမျိုးသားအောင်ပွဲလေးအကြောင်းလေးလံတရှိနေစေရန် ਨੇ မိမိတို့နိုင်ငံရဲ့အမျိုးသားအောင်ပွဲနေ့ကိုတံမိုးထားတဲ့စေရန်ရည်ရွယ်ပြီးဒီဇင်ဘာလ9ရက်တစားမုန်းလှပကြဆယ်ရဲနေ့မှာကျရောက်မဲ့၁၀၃နှစ်မြောက်အမျိုးသားအောင်ပွဲနေ့အထိမ်းအမှတ်အကျိုးအသိပညာပေးဟောပြောပွဲနဲ့နိုင်ငံကဆဆောင်းပြပွဲကိုမကွေးတိုင်းဒေသကြီးတောင်တွင်ကြီးမြို့နယ်အခြေခံပညာအလယ်တန်းကျောင်းမျိုးမှာရမနေနဲ့ဆယ်နာရီကစတင်ပြုလုပ်ခဲ့တယ်လို့သိရပါတယ် အကဲန okay, ာမှာမြို့နယ်ပြကြရ si င်ဤပြည်သူဆဆက်ဥစည်းဌာနမြို့နယ်ဥစည်းမှုဒေါ်အေ oh းမမမင်းကအမျိုးသားန oh ေ့ပေါ်ပေါက်လာပ oh ုံအကြောင်းပြည်ဒီရှာတို့ပြတ်ထန်းခဲ့သောရန်ကုန်ယူနီဘာစီတီအုပ်ရီအကြောင်းအမျိုးသားနေ့အဖြစ်ပြတ်ထန်းသတ်မှတ်ခဲ့ပုံ အမျိုးသားရေးစိတ်သက်ရှင်သန်ထက်မြက်စီရေးနေအမျိုးသားအောင်ပွဲနေအထင်မှအခမ်းအနားများကိုနေ့စဉ်နိုင်ငံတော်ဝန်စီကားတိုင်းမြိုက်စွာကြမ္မာပေးရွှေချောင်းတို့ကိုဟောပြောခဲ့ပြီးဂျောင်းသားဂျောင်းသူများအားဟောပြောကြမြားအပေါ်နားလည်သိရှိမှုများအားပြန်လည်ရှင်လင်းစင်ွေခြင်းများဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ဆက်လက်၍တက်ရောက်လာကြတဲ့ဂျောင်းသားဂျောင်းသူများကခင်ကျင်းပြသထားတဲ့အမျိုးသားနေအထင်မှ အသိပညာပေးနေခဲ့ဆာဆောင်တဲ့စာပေလေးလာဖတ်ရှုရည်အသိပညာပေးနေခဲ့ဆာဆောင်များကိုစိတ်ဝင်တစားလှဲ့လှဲ့ကြည့်ရှုကြကြပြီးအခမ်းအနားကိုမြို့မရှိခင်ပညာအလှရန်ကြောင့် graceman ကျောင်းသားကျောင်းသူ80ဦးတို့တက်ရောက်ခဲ့ကြတယ်လို့သိရပါဗျဒီတဲ့ရင်ကိုတော့ပြန်ချရရင်ဤသို့ဆက်ဆက်ရေးဦးစီးဌာနတောင်ရင်းကြီးမြို့နယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်